ဒီကပြောပြချင်တာကကျွန်တော်တို့ဒီလက်ရှိကာလနဲ့เนาะကုမ္ပဏီအဲကုမ္ပဏီပိုင်ရှင် boss နဲ့เนาะကုမ္ပဏီနဲ့အနောက်ဝန်ထမ်းတွေနဲ့ပတ်သက်ပြီးတော့ပြောချင်တယ်။အဲ့တော့အခုအချိန်လက်ရှိကာလမှာကျွန်တော်ရာဒါလုံးလေး covid ကနေဖြစ်ပြီးတော့เนาะအခုလိုနိုင်ငံရေးအပြောင်းအလဲတွေဖြစ်တဲ့အချိန်ကကျွန်တော်တို့ဘယ်လောက်ရှိပြီလဲဆိုတော့နှစ်နှစ်3နှစ်လောက်ရှိနေပြီပေါ့။အဲ့တော့ဒီနှစ်နှစ်3နှစ်မှာတော်တော်လေးကျွန်တော်တို့ဒီအပြောင်းအလဲတွေဖြစ်တဲ့အသိပညာတွေရတယ်အတွေ့အကြုံတွေအများကြီးလည်းရတယ်လူတွေအကြောင်းနဲ့အများကြီးသိရတယ်ကုမ္ပဏီအကြောင်းနဲ့သိရတယ်ဝန်ထမ်းတွေအကြောင်းနဲ့သိရတယ်နောက်ခုကြတော့เนาะကုမ္ပဏီရဲ့ management တွေအကြောင်းတတိယအကြောင်းနဲ့ကျွန်တော်တို့ကောင်းကောင်းသိရတယ်အဲ့တော့အဓိကကကျွန်တော်တို့ HR တွေလုပ်တဲ့လူတွေအဖို့မှာ HR manager ဟာတော့ HR ရဲ့အတွက်မှာပို့ပြီးတော့ကျွန်တော်တို့ဒီဒါကိုဝန်ထမ်းရေးရာနဲ့ဝန်ထမ်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကုမ္ပဏီ boss နဲ့ပတ်သက်ပြီးတော့တတိယနဲ့ပတ်သက်ပြီးတော့ဝန်ထမ်းနဲ့ပတ်သက်ပြီးတော့အများကြီးကျွန်တော်တို့သိလာတယ်တကယ်အခက်အခဲတကယ်ကြုံတွေ့လာတဲ့အခါတကယ်နှစ်နာဆောင်ရွက်မှုတွေဖြစ်လာတဲ့အခါမှာဘယ်ဝန်ထမ်းကတော့ဘယ်လိုမျိုးစိတ်ဓာတ်မျိုးရှိရဲဘယ်ကုမ္ပဏီတတိယကတော့ဘယ်လိုစိတ်ဓာတ်မျိုးရှိလဲအတော့ဘယ်သူကတော့ကုမ္ပဏီကိုကြည့်တယ်ဘယ်သူကတော့ဝန်ထမ်းကိုကြည့်တယ်ဘယ်သူကတော့ကိုပဲကြည့်တယ်ဆိုတဲ့အပိုင်းတွေကျွန်တော်အများကြီးเนาะတကယ်ကိုလက်တွေ့အများကြီးကြုံတွေ့ခဲ့ရတယ်ဒါကျွန်တော်ဆိုတဲ့ဒီကြားမှာကုမ္ပဏီနှစ်ခုသုံးခုမှာပြောင်းပြီးကုမ္ပဏီနှစ်ခုသုံးခုကျွန်တော်တို့ပြောင်းလုပ်ခဲ့တယ်။နောက်ပြီးတော့ကိုယ့်ရဲ့အတိမိတ်ဆွေတွေကိုယ့်ရဲ့ဒါကိုယ့်ရဲ့တင်တဲ့ကိုယ့်ရဲ့တပည့်တွေကိုယ့်ရဲ့တငယ်ချင်းအတိမိတ်ဆွေတွေနောက်ပြီးတော့ကိုယ့်ရဲ့အမျိုးသမီးအတွေ့အကြုံတွေအဲ့ဒီမှာကျွန်တော်တွေကဒီเนาะတကယ်ဒီအခက်အခဲအကျက်တွေပေါ့เนาะဒီCovid pandemic ပေါ့ဒီ Covid pandemicကျတဲ့ကာလရေတကယ် crisis ကာလတွေမှာတကယ်ကိုเนาะဟိုကိုအတက်နဲ့ရင်းပြီးတော့เนาะကိုရဲ့ကျန်းမာရေးเนาะဒီသူများတွေကြောက်ရွံ့နေတဲ့ covid ကိစ္စရေမှာအတက်နဲ့ရင်းပြီးတော့လုံးလေးကိစ္စမျိုးတွေနောက်တခြားတာနိုင်ငံရေးအပြောင်းအလဲမှာတွေ့ရတဲ့ပြဿနာရေဒုက္ခတွေကအရန်ကိုကျွန်တော်တို့ဒီခေတ်ကာလမှာလက်ရှိအချိန်ကာလမှာပြီးခဲ့တဲ့နှစ်နှစ်လောက်နဲ့လက်ရှိကာလမှာအရန်ကိုကျွန်တော်တို့အခြေအနေတွေကဟိုတော်တော်ဒါမကောင်းဘောเนาะဒါအားလုံးအတိပဲဖြစ်တယ်ဒီကြားမှာဘာဖြစ်လဲဆိုတော့ကျွန်တော်တို့ရာเนาะဒီအားလုံးဘယ်သူမှတော့အားလုံးအစိမ့်မပြေဘူးဟောဟိုအားလုံးတော့သူ့ဒုက္ခနဲ့သူ့အားလုံးသူ့ဒုက္ခတွေနဲ့သူ့ရဲ့အပူတွေနဲ့သူ့အားလုံးကเนาะစိတ်တွေညစ်ညူးနေတယ်เนาะစိတ်တွေရှုပ်ထွေးနေတယ်ဟိုလိုဟိုဖြစ်ဘယ်လိုပြောလဲဖြစ်ချင်တဲ့ဖြစ်ချင်လို့ဖြစ်ချင်တာမဖြစ်ရတဲ့စိတ်တွေရှိတယ်เนาะနောက်ခုကြတော့ဒါဟိုနာကြီးနာကြီးမှုတွေเนาะခံပြင်းမှုတွေစိတ်အလိုမကျမှုတွေเนาะဝမ်းနည်းမှုတွေပူဆွေးမှုတွေเนาะဟိုအဲ့အရာတွေအများကြီးကျွန်တော်တို့ကเนาะမိတ်ဆွေအပေါင်းအသင်းတွေနဲ့ဆွေမျိုးတွေနဲ့ပတ်သက်ပြီးတော့အခုဒါကိုယ့်ရဲ့ဒါမိတ်ဆွေအပေါင်းအသင်းတငယ်ချင်းတွေเนาะဟိုနိုင်ငံနဲ့ပတ်သက်ပြီးတော့အဲ့လိုတွေဖြစ်တဲ့အထဲမှာကျွန်တော်တို့ဝန်ထမ်းရေးရာနဲ့ပတ်သက်ပြီးတော့ဘာဖြစ်လဲဆိုတော့เนาะတကယ်ဖြစ်လာတဲ့အချိန်မှာဟိုဘယ်ဝန်ထမ်းကတော့ကျွန်တော်တချို့ဝန်ထမ်းတွေကဘာဖြစ်လဲဆိုတော့ကိုယ့်အတွက်ကိုပဲကိုယ်ကြည့်ရပါเนาะအဲ့တော့တချို့တသီးတွေကြတော့လည်းလဲစဉ်းစားပြောရရင်တော့เนาะဟိုသူတို့လည်းဒါသူတို့အတွက်ပဲသူတို့ကြည့်ရတာရှိတယ်ဒါပေမဲ့တချို့တသီးတွေကကြာတော့တချို့ကုမ္ပဏီတို့သီးကတတ်နိုင်တဲ့ဝန်ထမ်းအတွက်ကိုကျွန်တော်တို့ကြည့်တယ်နှစ်ဦးနှစ်ဖက်အတွက်ကြည့်ရပါเนาะအဲ့တော့တကယ်ဖြစ်ကမှာကကျွန်တော်တို့ဒီ HR တွေအနေနဲ့ HR အနေနဲ့ဒီကာလမှာဘာရင်လောက်နေဆိုတော့ကျွန်တော်တို့ကเนาะတနိုင်တမညာเนาะဒီနှစ်ဦးနှစ်ဖက်ဝန်ထမ်းနဲ့ကုမ္ပဏီနဲ့ဝန်ထမ်းနဲ့ကြာเนาะတစ်ထည်နဲ့ကုမ္ပဏီနဲ့เนาะဝန်ထမ်းနဲ့သုံးခုကြာအဲ့ကြာတွေမှာကျွန်တော်တို့ HR တွေကเนาะတကယ်ဒီဟိုဘယ်မှာမလဲတကယ်တော်တဲ့တကယ်ကောင်းတဲ့เนาะတကယ်နားလည်တဲ့เนาะဟိုတကယ် HR စစ်စစ်တွေပေါ့เนาะကိုယ့်အတွက်ပဲကိုယ်လုပ်နေတဲ့ HR မဟုတ်ဘူးအဲ့ဒါတွေကျွန်တော်မပြောဘူးအဲ့တော့တကယ် HR စစ်စစ်တွေကเนาะတကယ်ကိုမမှန်ကန်ကန်နဲ့လုပ်နေတဲ့ HR စီတခါကြရင်ဒီကြားမှာကျွန်တော်တို့လေးပါလုံးကိုကျွန်တော်ရเนาะအလုတ်သမားဥပဒေเนาะဒီဥပဒေဘိုင်းဆိုင်ရာတွေချုပ်ကိစ္စတွေမှာကျွန်တော်တို့တိတ်ပြီးရောလိုက်နာလို့မရတဲ့အပိုင်းတွေရှိတယ်လိုက်နာလို့အစိမ်းမပြေတဲ့အပိုင်းတွေရှိတယ်ဒါကတချို့ HR တွေကမသိလို့မဟုတ်ဘူးဟိုမလိုက်နာခြင်းတော့မဟုတ်ဘူးတချို့တတိတွေကလည်းမလိုက်နာခြင်းတော့မသိလို့မဟုတ်ဘူးဒါလေးကျွန်တော်တို့နားလည်ရမယ်နားလည်ဖို့လိုတယ်เนาะတို့ HR တွေတို့ဝန်ထမ်းတွေပြောချင်တာဒီအချိန်မှာကျွန်တော်တို့ရအားလုံးကဒုက္ခရောက်နေတဲ့အချိန်မှာเนาะယခုကာလမှာယခုလက်ရှိเนาะ main time now ဒီ present today တော့ဒီကာလမှာเนาะယနေ့မှာ
ဝန်ထမ်းကိုလာစားအပြည့်ပေးထားနိုင်ပေးထားတယ်ဆိုတာအများကြီးဒါเนาะဟိုကံကောင်းတယ်လာစားအပြည့်ရတယ်ဝန်ထမ်းအများကြီးဒါကံကောင်းတယ်လို့ပြောမှာကံကောင်းတာတက်ဆိုင်ရင်เนาะကိုယ့်ရဲ့တတိကကုမ္ပဏီကเนาะကိုယ့်ရဲ့ boss ကအများကြီးကောင်းတယ်လို့ကျွန်တော်တို့ပြောလို့ရတယ်เนาะဟိုသူ့ boss တွေကမကောင်းပြောတာမဟုတ်ပေးချင်ပေမဲ့မပေးနိုင်နဲ့เนาะ boss တွေရှိတယ်တော့တကယ်ကိုဝန်ထမ်းတို့လာတာအပြည့်ပေးချင်မှမပေးနိုင်တဲ့ကုမ္ပဏီနဲ့တတိယရှိတယ်လို့ပေးနိုင်ရင်လည်းမပေးတာနေလဲကျွန်တော်တို့ရှိတယ်ဒီအချိန်မှာပေးနိုင်ရင်လည်းမပေးတာလာမှကျွန်တော်တို့အပြစ်ပြောလို့မရဘူးပေါ့နော်ဘာလို့လဲဆိုတော့အားလုံးသိတဲ့အတိုင်းပဲဒါပေမဲ့တချို့ဝန်ထမ်းတွေကကိုယ့်ရဲ့အခြေအနေကိုကိုမသိတာလားမသိတာလားဟိုတည်ရဲနေပဲတမင်နော်မသိကြအောင်ဆောင်တာလားနော်တိတိနဲ့ပဲတမင်ဟိုအတ္တကြီးရာကိုယ့်အတွက်ပဲကိုယ်ကြည့်နေတာမသိဘူးပေါ့နော်တချို့လေလာတာနော်နော်ဟုတ်အားလုံးဒုက္ခရောက်နေတဲ့အချိန်မှာလာလာအများကြီးရနေပြီမဲ့ဒီချက်ပို့ပြီးတော့ရကျင်တယ်ကိုယ့်ရဲ့ကုမ္ပဏီရဲ့အခြေအနေကိုလည်းကိုတိပေမဲ့ဒီချက်ပို့ရကျင်တယ်ရသည်မြနော်ဟိုနည်းနည်းလေးဟိုခံစားကိုယ်နေနည်းနည်းဆော့လိုက်တာနဲ့တခါတည်းကိုနော်ဟိုဒီအဲဒီ resistant လုပ်မယ် against လုပ်မယ်နော် blame လုပ်မယ်ဟာအဲ့လိုမျိုးဒီ negative side နဲ့ပဲပေါ့နော်အပြုသဘောဆောင်တဲ့စိတ်ထားမျိုးတို့ဒီ pessimism ပေါ့နော်အဲ့ဒါကျွန်တော်တို့မရှိဘူးပေါ့နော်အပြတ်တဘောပဲအမြဲတွေးပြီးတော့နောက်တစ်ခုလာတာနှစ်ဦးနှစ်ဖက်ကိုကျွန်တော်မသိပဲနဲ့ကိုချင်းစာမှုကျွန်တော်တို့မရှိတဲ့ဝန်ထမ်းတွေကျွန်တော်တို့အများကြီးတွေ့ရတယ်အဲ့တော့ကိုချင်းစာကိုမရှိတဲ့တတိတွေလည်းတွေ့ရတယ်နော်ကိုချင်းအဓိကတော့တော်တော်များများကကျွန်တော်ဝန်ထမ်းကပုံများတယ်တတိကုမ္ပဏီပိုင်ရှင်တတိတွေကတော်တော်များများကတော့ကျွန်တော်ရာမဖြစ်လဲဆိုတော့နော်တော့သူတို့စာပြီးတည်ထောင်လာတဲ့လုပ်ငန်းတစ်ခုကိုဖြတ်သိမ်းဖို့ဆိုတာအရန်ကျွန်တော်တို့ဘလို့မှမဖြစ်ဘူးမဖြတ်သိမ်းရမှာပဲတတ်နိုင်တယ်များဒါကိုတည်ထက်အောင်ကျွန်တော်နှီးမျိုးစုံနဲ့ကြံဆောင်တယ်ဝန်ထမ်းတွေကိုလည်းတတ်နိုင်တယ်များကျွန်တော်တို့ဒါလုပ်ပေးတာရရှိရပါတော့ဟောဒါပေမဲ့ကျွန်တော်မြင်ရတဲ့တလမှာဝန်ထမ်းတော်တော်များများကဒါကိုယ့်အကိုကောင်းတဲ့ဝန်ထမ်းကျွန်တော်မရင်ညုံအားလုံးကိုမရင်ညုံဒါတချို့ဝန်ထမ်းတွေကအရန်ကျွန်တော်တို့ဒီကိုယ့်ဘက်ကိုပဲကိုကြည့်ရပါတော့ဟိုဒီဝင်ကိုယ်ကိုယ်တတိယနဲ့ကုမ္ပဏီကနေမှာเนาะဒီတက်နိုင်ကိုလကုလာတာကိုမချော့ပဲနဲ့အပြည့်เนาะဟိုပေးထားတာတော့မှာเนาะဒါတော့ဘယ်ဟာကိုပူလို့ခြင်းနဲ့နောက်ခုကျကိုယ့်ရဲ့ကုမ္ပဏီနဲ့ကုမ္ပဏီကောင်းကျိုးเนาะကိုယ့်ရဲ့ဒီကုမ္ပဏီနောက်ကိုယ့်တတိယကောင်းဖို့ကိုယ့်ရဲ့ကုမ္ပဏီတိုးတက်အောင်မြင်ဖို့ဒီအခက်ခဲကြားမှာဘလို့ပူပြီးတော့အောင်မြင်အောင်လုပ်မယ်ဆိုတဲ့စိတ်သက်မျိုးเนาะဝန်ထမ်းတွေအားလုံးကိုကူညီပြီးတော့เนาะတကယ်ကိုလုပ်ငန်းကိုကောင်းအောင်လုပ်မယ်ဆိုတဲ့စိတ်မျိုးမရှိဘဲနဲ့ဘာဖြစ်လဲဆိုတော့เนาะခုနကခံစားကုနေနည်းနည်းကိုစော့ရင်ပြောသလိုဟိုခံစားကုဟိုတခြားဟိုရတဲ့မြပူပြီးတော့ကျွန်တော်တို့ရင်လဲတကယ်တော့မလိုအပ်ဖက်မလိုဟိုရှင်းပြရင်အရန်လိုအပ်နေလို့ဆိုတော့ထားပါဒါပေမဲ့တချို့တွေကเนาะဟိုငကိုရှိပြီးသားပေါ့เนาะဟိုဟိုငကိုပတ်စံရှိပြီးသားလေးလည်းရှိတယ်တချို့ကတော့ထိခက်ခဲကြီးမဟုတ်ဘူးပေါ့เนาะသူတို့အတွက်မှာဘာလို့သူကိုထက်ခက်ခဲတဲ့ဝန်ထမ်းတွေအများကြီးရှိရအောင်လဲကျွန်တော်သဘောပေါက်ပါမယ်ကိုကုမ္ပဏီမှာပဲဖြစ်တခြားမှာဖြစ်ဖြစ်အဲ့ဒီပြင်ကိုနောက်တစ်ခုကဒီလိုကာလမှာเนาะတယောက်တစ်ယောက်မကောင်းကြံပြီးတော့เนาะကိုနေရရဖို့ပဲကုမ္ပဏီရဲ့ဟို benefit ကုမ္ပဏီရဲ့ profit တွေတိုးအောင်တော့ဒီ revenue ပေါ့เนาะအမြတ်ငွေတွေတိုးလာအောင်ကျွန်တော်တို့ကျန်ဆောင်နေရမယ့်အချိန်မှာเนาะဟိုကုမ္ပဏီပြည့်လို့ကိုယ့်ရဲ့အတ္တကြောင့်ကုမ္ပဏီပြည့်လို့ပြည့်စီကုမ္ပဏီထိခိုက်အောင်เนาะဒီရောင်းအားတွေအဲ့လိုမျိုးပေါ့เนาะဟိုအကုန်လုံးကျွန်တော်တို့ဒါကောင်းကျိုးမလို့ပဲနဲ့ထိခိုက်အောင်ပြည့်လို့ပြည့်စီဟိုလုပ်နေတာလုပ်နေတဲ့နောက်ပြီးတော့ကိုနေရာရရင်ပြီးတော့ကိုကောင်းရင်ပြီးတော့เนาะဟိုကိုလာတာတည်မြဲရင်ပြီးတော့ဆိုပြီးတော့တခြားတွေကိုเนาะဟိုကုမ္ပဏီကောင်းကျိုးမဟုတ်ပဲနဲ့မလို့အပ်တဲ့ဟိုဘယ်လိုလဲအရင်မရအဖက်မရအကျိုးမရှိတဲ့အလုပ်တွေလုပ်နေတဲ့ဝန်ထမ်းတွေလည်းကျွန်တော်တော်တော်များများတွေ့ရတယ်เนาะတချို့ဝန်ထမ်းတွေကတော့စေတနာနဲ့တရားကောင်းအောင်လုပ်ပြီးပါတယ်အဲ့တော့ကျွန်တော် HR ရဲ့အနေနဲ့เนาะ HR head တွေတကယ်တော်တဲ့ကောင်းတဲ့เนาะဟိုလူတော်လူကောင်း HR တွေဆိုရင်ကျွန်တော်ညာတော်တော်များများဒါသူတွေအကြောင်းနားလေတဲ့အခါမှာဘယ်သူကဘယ်လိုဆိုတာကျွန်တော်တို့ကောင်းကောင်းတည်တယ်တော်တော်လေးကျွန်တော်တို့ဒီတရားရစရာကောင်းတဲ့လူတွေတကယ်အခက်ခဲအကျက်တဲဖြစ်လာခါကြရင်เนาะဟိုဘသူတတိငတိမိုင်ပြီးရောဆိုတဲ့ဟာမျိုးတွေနောက်ပြီးတော့เนาะကဘာမီလောင်တားအောင်ချနေမယ်ဆိုတဲ့လူမျိုးတွေအဲ့တော့เนาะဒီလိုအခက်ခဲပဲကြားမှာတော့မယ်အရင်မရအဖက်မရသူများနောက်ကျိုးဒါနဲ့ထိုးပြီးတော့သူများကိုအပုတ်ချပြီးကြောက်တုံနေတဲ့လူမျိုးတွေကိုကျွန်တော်ညာတွေ့ရတဲ့အခါမှာတော်တော်လေးဒါเนาะဟိုလူတွေတော်တော်အဆက်မရှိပဲနဲ့เนาะတော်တော်ဟိုတိတ်ခါ
အကျင့်တိတ်္ခာမရှိပဲတော်တော်ပညာမဲ့တယ်ဆိုတော့ဒါကျွန်တော်တို့ဒါတိရတယ်ဘောနော်အဲ့လိုမျိုးဖြစ်တဲ့အတွက်လည်းတော်တော်လည်းဒါဟိုစိတ်ကလည်းဒါမကောင်းဖြစ်ရတယ်နော်ကောင်းတဲ့တတိယစီမှာရောက်နေတဲ့နော်ဝန်ထမ်းတွေကမကောင်းမင်းနေကျွန်တော်တို့ဒီလိုမျိုးလုပ်နေတာတွေ့ရဲ့အဲ့တော့မကောင်းတဲ့တတိယမှာဟိုရောက်နေတဲ့ဝန်ထမ်းတွေလည်းဒါဒီမကောင်းတဲ့တတိယရဲ့အော်လို့ဒီလိုเนาะဒီရုပ်မှာဘူးဒါမကောင်းတဲ့အကျင့်ကိုလည်းကျွန်တော်တို့ခံရတာရှိရဲ့အော် HR တွေအနေနဲ့ပြောမယ်ဆိုတော့ HR ဒီမှာလည်းတချို့ HR တွေကကောင်းတဲ့ HR တွေမှာရှေ့ရတော့တို့ပဲသူအကောင်းဆုံးလုပ်ချိန်ပေးမယ်လုပ်လို့မရတာရှိတယ်လို့เนาะဒီမကောင်းတဲ့တတိယရောက်ကိုဘယ်လိုလုပ်ရမလုပ်လို့အဆင်မပြေရရှိရဲ့အဲ့တော့ကိုယ်ကလည်းဒီကြားမှာเนาะဒီကြားမှာတော့ struggle ပေါ့เนาะရုံးကန်နေရတဲ့ဂျာတွေမှာအရန်ဟိုချင်းပြောရင်တော့အရန်ပြီး HR တွေအတွက်ပို့ပြီးခက်ခဲတယ်လို့ HR တွေအတွက်လည်းပညာတွေအများကြီးရရတယ်တို့ကျွန်တော်တို့ဒါတကယ်ကိုเนาะဟိုဒီလိုအတွေ့အကြုံကနောက်ရဖို့လည်းရခဲ့တယ်ဆိုတော့ဒါကိုကျွန်တော်တို့ရတာအစိုးသေးကနေကျွန်တော်အကောင်ဒီအတွေ့အကြုံယူရမယ်ဟိုယူရတယ်ပေါ့အဲ့ဆိုင်နေနောက်ခုကြာတယ်ကျွန်တော်တို့ဒီ research လုပ်မယ် survey လုပ်မယ်ဆိုတဲ့အခါမှာเนาะကျွန်တော်ဒီ thesis တွေ survey တွေရေးမယ်ဆိုတဲ့ဒီအချိန်မှာအရန်ကိုကျွန်တော်တို့ဒါကောင်းတဲ့ဟို survey တွေเนาะ thesis တွေဒါလေးလည်းအများကြီးကျွန်တော်ရနိုင်တယ်ဆိုတော့သိရတယ်เนาะအဲ့ဒါလေးကိုကျွန်တော်ဒါပြီးတော့မြောက်ဝင်ပြတာဖြစ်တယ်ဒီဝန်ထမ်းနဲ့ဒါကုမ္ပဏီနဲ့တထည်နဲ့ကြားမှာเนาะဒါလေးကိုဒါဟိုကျွန်တော်ရဲ့အတွေ့အမြင်လေးတွေကိုမြောက်ဝင်ကျင်တာဖြစ်တယ်ဒီကာလမှာကျွန်တော်တို့ဝန်ထမ်းတွေအနေနဲ့အကောင်းဆုံးကကျွန်တော်တို့ကိုသူအတွက်ပဲမကြည့်ပဲနဲ့เนาะတရားကြိုးစားပြီးတော့ကျွန်တော်တို့အောင်မြင်အောင်เนาะကုမ္ပဏီအတွက်စေတနာထားပြီးလုပ်ပေးတဲ့နယ်လို့ကျွန်တော်ကပြောချင်တယ်ပေါ့เนาะအဲ့ဒါမှတော့ကျွန်တော်တို့တစ်ချိန်ကြာရင်ဒီဝန်ထမ်းတစ်ချိန်ကြာရင်ဒီဝန်ထမ်းတွေကနော်ဟိုတကယ်အချိန်တွေတကယ်ဖြစ်လာတဲ့အခါကြရင်အချိန်တွေပြန်ကောင်းတဲ့အခါကြရင်နော်ဒီကိုကျိုးမကြည့်ပဲနဲ့ကိုကုမ္ပဏီကောင်းဖို့လုပ်တဲ့ဝန်ထမ်းတွေပဲကျွန်တော်တို့နော်ဟိုနေရာရပေးခံရမှာဖြစ်တယ်နော်အဲ့ဒါလေးကိုဒါအကြံပေးချင်တာဖြစ်တယ်